င်္ဂလာပါကျမကတော့ဒါတော့ပိုင်ခိုင်နေဝေးပါဒီနေ့ကြည့်ပေးမယ့်အကြောင်းအရာကတော့ကိုမနိုင်ငံသားကဘယ်လောက်ရှိလဲနိုင်ငံသားမှာသွားပြီးလုံးလုံးအောင်ကန်ရှိလားကိုတကက်တင်နဲ့စစ်ပေးမှာဖြစ်ပါတယ်အရင်ဆုံးဒီရှေ့မှာချထားတဲ့ပစ္စည်းလေးတွေကကိုကြိုက်တဲ့ပစ္စည်းလေးတစ်ခုစိတ်ထဲမှာမှတ်ထားလိုက်ပါတော့။ပြီးလို့ရှိရင်ဟောချက်လေးတစ်ချက်ထုတ်ပေးပါမယ်။အရင်ဆုံးဒီကတ်ကိုရေးထားတဲ့သူတွေရဲ့နိုင်ငံခြားကန်က85ရာခိုင်နှုန်းလောက်ထိအပြည့်ရှိတယ်။သူကနိုင်ငံခြားကိုသွားတော့မယ်ဆိုလို့ရှိရင်တော့သူဒီဘက်ကနေပြင်ဆင်မှုတွေလုပ်ပြီးတဲ့အချိန်မှာသူကနိုင်ငံခြားတိုင်းမီကဘယ်နိုင်ငံမဆိုသူကသွားလို့ရပါတယ်။သူရဲ့ကန်အနေထားက။နောက်တစ်ခုကသူကနည်းနည်းလေးတစ်ခုသတိထားရမှာကမသွားခင်မှာ तू ကဘာသာရေးနဲ့ပတ်သက်တဲ့အဓိဋ္ဌာန်လေးတစ်ခုတော့တင်ပြီးတော့သွားပါအဲ့ဒါမှပဲ तू ကအဆင်ပြေမယ်ဘာမှမလုပ်ဘူးဆိုလို့ရှိရင်နည်းနည်းလေးအခက်ခဲလေးနဲ့ကြံ့ကြာနိုင်ပါတယ်ဒါပေမဲ့အခက်ခဲကတော့ပြောပါလောက်တဲ့ဟာတော့မရှိဘူးပေါ့နော်ဒါပေမဲ့လည်းသတိလေးထားဖို့ပြောပြတာပါဒီဇတိုးလေးကိုရွေးထားတဲ့လူပေါ့ဒီဇတိုးလေးကိုရွေးထားတဲ့လူရဲ့ကံကတော့နိုင်ငံသားသွားဖို့ကံမရှိပါဘူးလောလောဆယ်ဒီနိုင်ငံမှာပဲနေရမယ်သူ့ကိုဆွဲထားတဲ့ကံရှိတယ်အလုံးနဲ့ပတ်သက်ရင်ဒီနိုင်ငံမှာအလုပ်တစ်ခုလုပ်နေရင် तू စိတ်ရှုပ်ရတာစိတ်ပင်ပန်းရတာရှိတယ်အဲ့တော့ तू ကအဓိကကတော့ तू ပြည်ကြီးဆက်တုပ်ဘောဘာသာဘောရဘာသာနည်းနည်းဆိုတော့ပေးကြီးဆက်တုပ်ရွတ်ပါပြီးရင်တန်ကားတော့ကိုသင်ငန်းလှူပါအဲဒီရေရာလေးတွေလုပ်ပြီးရင်တော့သူ့အတွက်အဆင်ပြေမယ်နိုင်ငံသားသွားဖို့ကံကတော့မရှိသေးပါဘူးဒီဇတိုးလေးကိုရွေးထားတဲ့လူရဲ့ကံကိုတစ်ချက်ကြည့်ပေးပါမယ်ဒီကတ်ကဆိုရင်တော့စိတ်ဆွမ်းရှိတဲ့သူတွေရဲ့ကတ်ပါကိုသွားချင်တယ်ဆိုရင်သွားကိုသွားနိုင်တဲ့ကတ်အဓိကတော့ကိုယ့်ရဲ့စိတ်ပါပဲကိုမသွားဘူးဒီနိုင်ငံမှာပဲနေမယ်ဆိုလို့ရှိရင်တော့ဒီနိုင်ငံမှာပဲနေလို့ရတယ်ကိုသွားချင်တယ်ဆိုလို့ရှိရင်တော့သူ့မှာသွားနိုင်တဲ့ဆွမ်းအပြည့်ရှိပါတယ်သွားဖို့ရည်ရွယ်ထားတဲ့သူလို့ဆိုလို့ရှိရင်တော့အတန်ဆွမ်းရတဲ့အဓိဋ္ဌာန်ပြုရတဲ့ဒိဋ္ဌံတစ်ခုခုလုတ်ပါပြောချင်တာကတော့ဘာသာရေးဒိဋ္ဌံမှာခရီးစာရွှေရတဲ့ဒိဋ္ဌံမှာပထမပူဇော်ပါဂုဏ်တော်ပွန်ချပူဇော်ပါဒါလေးလုတ်မယ်ဆိုရင်သူကသွားလို့ရပါတယ်ပြီးရင်လုပ်ငန်းချိုးပေးတာသူကဆက်သွယ်ရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေချိုးပေးပါတယ်ရှင်ဒီနေ့ပြောပြမယ့်အကြောင်းအရာလေးကတော့ရေရရာအစီအစဉ်တွေလုတ်တဲ့အခါမှာလူတိုင်းဟာဘာကြောင့်အဆင်မပြေရတာလဲမအောင်မြင်ရတာလဲတချို့ကြတော့လည်းအဆင်ပြေတယ်အောင်မြင်သွားတယ်တချိန်နဲ့တချို့ကြတော့လည်းအချိန်မောင်းများစွာလုတ်တယ်မအောင်မြင်ဘူးဘာကြောင့်အဲ့လိုဖြစ်ရလဲဆိုတဲ့ဟာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်လူတွေအကုန်လုံးကတော့ဒီကိုအစင်မပြေတဲ့အချိန်မှာရေရာနဲ့ပတ်သက်ပြီးတော့ရေရာအစီရင်ကိုလော်ကီဆရာတွေစီမှာသွားပြီးတော့ဒီမိရင်းမေးကြတယ်ရေရာခြေကြတယ်ပေါ့နော်တချို့ဆိုလည်းအစီရင်လောက်ကြတယ်တချို့လူတွေကတော့အောင်မြင်တယ်ကျမဆိုလည်းကျမရဲ့ client တွေကလာမေးတယ်ဆရာမရေရာလေးတော့လုတ်တယ်မအောင်မြင်ဘူးဘာကြောင့်လဲဆိုတော့ခါကြလို့ရှင်ရေရာကလုတ်တိုင်းလည်းမအောင်မြင်ပါဘူးရေရာလုတ်တော့မယ်ဆိုလို့ရှင်မိရင်းဆရာဖြစ်ဖြစ်လော်ကီဆရာတွေကတော့ရေရာကိုပေးလိုက်တယ်ဒါပေမဲ့အဲ့ရေရာကပေးလိုက်တဲ့သူမှာခံယူတဲ့သူက50ရာခိုင်နှုန်းကိုယုံကြည်နေမှရမှာပါအဓိကတော့ယုံကြည်မှုပါဒီယုံကြည်မှုကကိုယ့်စီမှာ50ရာခိုင်နှုန်းအပြည့်ဖြစ်နေရပါမယ်ယုံကြည်ပြီးရင်နောက်ထပ်30ရာခိုင်နှုန်းကကျတော့ तू ကလုတ်တော့မယ်ဆိုရင်ဒီအစီရင်ရတဲ့အရာကို तू ကတိတိကျကျပေးလိုက်တဲ့အချိန်ပေးလိုက်တဲ့နေရာပေါ့နော်အဲ့လိုမျိုးတိတိကျကျလုံးမှာပဲအဆင်ပြေမှာတချို့ကြတော့လေလုတ်တော့လုတ်ပါတယ်မနေ့ပိုင်းလုတ်ရင်မနေ့ပိုင်းလုတ်ဖို့ပေးလိုက်တယ်ဒါပေမဲ့သူကညနေပိုင်းမှလုတ်တယ်ဒါမျိုးတွေလုပ်ရင်တော့အဆင်မပြေနိုင်ဘူးပေါ့နော်ဒါဒီဆရာပေးတဲ့အတိုင်းချို့ဟိုနှက်ခတ်ဆရာဆိုလို့နှက်ခတ်ကြတဲ့အချိန်ပေးတဲ့အတိုင်းကို तू ကတေချာတိတိကျလုတ်ရပါမယ်အဲ့ဒီမှာ30ရာခိုင်နှုန်းပါသွားပြီပေါ့နော်ဒါပေမဲ့ကျန်တဲ့20ရာခိုင်နှုန်းကတော့ဒီရေရာရဲ့အစီရင်ရေရာအစီရင်ရဲ့သူ့ရဲ့အစွမ်းထက်မှုပေါ့နော်ဒီကအဓိကကတော့ဟိုယုံကြည်မှုနဲ့ပဲဆိုင်ပါတယ်ယုံကြည်မှုအပြင်သူ့ရဲ့စိတ်ရင်းစေတနာပေါ့တချို့တွေကြတော့လုတ်တော့လုတ်တယ်ဒါပေမဲ့စိတ်ရင်းမှာသူ့ရဲ့စိတ်ရင်းမှာမဖြူစင်ရင်လဲဒီရေရာဟာအစီရင်ဟာမအောင်မြင်နိုင်ပါဘူးနောက်တစ်ခုကဘာလဲဆိုတော့တချို့ဥပမာပြောပြမယ်ဆိုရင်တော့အကျွေးတောင်းတဲ့အစီရင်ရေရာပေါ့နော်သူကကိုယ့်စီကကိုကသူများကိုပတ်စံချိလိုက်တယ်အကျွေးပြန်မရဘူးအကျွေးပြန်မရတဲ့အချိန်မှာသူကဘာဖြစ်တယ်လဲဆိုတော့ဒီလူစီကသူအကျွေးပြန်ရလို့မှုနဲ့ရေရာလုတ်မယ်အစီရင်လုတ်မယ်ဒါပေမဲ့တခုအရင်ဆုံးလိုကလိုအပ်တဲ့ဥစ္စာကကိုစီရကိုအကျွေးပြန်မဆက်ဘူးမဆက်တဲ့အတွက်ဒီလူကိုကဒေါသထွက်နေစီရတော့မလိုဘူးပေါ့နော်အမှန်တမ်းပြောရင်တော့ဒေါသတော့ထွက်တာပေါ့တချို့ကြတော့အကျွေးမပေးဘူးငါ့ကိုတော့ပြန်ပေးရမယ်ပေါ့ပြန်မပေးတော့ဒေါသထွက်တယ်အဲဆိုတော့ तू ဒီပေါ်မှာသွားပြီးတော့သူ့ပေါ်မှာဒေါသစိတ်ကြောင့်အဆင်မပြေနိုင်ဘူးပေါ့နော်ပြောမယ်ဆိုရင် तू ကထိုးဘက်တစ်ဖက်လူကလည်းအဆင်ပြေမှကိုကိုပတ်စံပြန်ပြီးတော့ပေးနိုင်မယ်အဲ့တော့ကိုကရေရာအစီရင်သူ့အတွက်ကုသစီရပြန်ရလို့မှုနဲ့ရေရာအစီရင်လောက်တော့မယ်ဆိုအရင်ဆုံးကိုလုပ်ဖို့လိုတာကသူ့ပုံမေတ္တာထားဖို့လိုတာပေါ့နော်မေတ္တာပို့ရမယ်သူ့အဆင်ပြေပါစေသူ့အဆင်ပြေမှလုပ်ငန်းကံရဲ့အဆင်ပြေမှကို့ပုံမှာသူကဒီကိုစီချီးထားတဲ့ပတ်စံပြန်ပေးနိုင်မယ်ပေါ့အဲ့ကြောင့်ကိုကဒီရေရာအစီရင်လဲလုပ်မယ်သူ့ကိုလည်းမေတ္တာထားမယ်ဒါဆိုရင်ပို့ပြီးတော့ထိရောက်တဲ့အချိန်တိုတွင်းမှာသူလည်းပြန်ပေးနိုင်မှာပေါ့နော်ချက်ချင်းရောလဲအချိန်ဖြည်းဖြည်းနဲ့ဒီရေရာလေးတွေလှုပ်ဖို့ပေါ့ဒီဆရာတွေညွှန်ကြားတဲ့အတိုင်းပေါ့ step by step လေးလှုပ်သွားမယ်ဆိုတော့အဆင်ပြေနိုင်မယ်ပြောချင်တာကတော့အဓိကစိတ်ရင်းစိတ်နာနဲ့
เลยใส่เนี่ยวิโรชินเอาดีกว่ายงจิมุสวนอาเลยใส่มาเลยโอ้สี่เนี่ยสวนอากะนั่นเสียกันโน้มบ่าวเลยเจเนี่ยยงจิมุสวนอากะฮะกูรันยงจิมุกันฮะเดียกันโน้มเจเนี่ยตัดที่ภาษาอังกฤษที่จะจ่ายลูกวิบุลูบาร์เลยถ้าสูรุชินเอากูลูกเดียรีอารีเอาเนี่ยมาเมื่อเอาดีกว่าอธิกาเชี่ยงแกมบดูดียาวเนี่ยเดียวกับเชี่ยงแกมบดูบ่าวช่วยจ่ายเลยเชี่ยงแกมสุราว่ากูยังลูกยาตายอุ้มดีบาร์เลยเจเนี่ยเจเนี่ยโอ้นี่ไรลูกเดียအဲ့ဆိုတော့ကိုယ့်ရဲ့ကံပါကိုယ့်ရဲ့ကံအခြေခံကောင်းနေရင်ဘာလို့လို့အောင်မြင်လဲကိုယ့်ရဲ့ကံအခြေခံမကောင်းရင်တော့ဘာပဲလို့လို့အောင်မြင်မှာအောင်မြင်မှုတော့ခဲရင်ပါတယ်အဲ့တော့ဒီရေရာအစီရင်လုပ်တော့မယ်ဆိုအရင်ဆုံးတက်ကြမ်းတဲ့ဆရာလေးစီမှာကိုယ့်ရဲ့ကံအခြေခံကိုအရင်ဆုံးစစ်ပေးဖို့လိုပါတယ်အာဒီနေ့မှာတော့နိုင်ငံခြားကံနဲ့ပတ်သက်ပြီးတော့အဲကိုယ့်ရဲ့ကံနေကံအခြေအနေကိုစစ်ပေးသွားပါတယ်တူးချင်းအသေးစိတ်သိချင်တယ်ဆိုလို့ရှင်တော့ကျွန်မရဲ့ Taro Bank ခိုင်နှုန်းဝေ page မှာလာပြီးတော့ package လေးရွေးချယ်ပြီးတော့လာရောက်မေးမြန်းလို့ရပါတယ်ဆက်သွယ်မေးမြန်းလို့ရပါတယ်အဲ့တော့နောက်တစ်ပတ်မှာပြန်ပြီးတော့တွေ့ကြပါမယ်Thank you.